မှန်ပန်းတော်ကနေလဲစုံနေပြီတဲ့မြင်းလဲအစင်သိဖြစ်ပြီတဲ့ရှင်းအောင်လဲတော့အလူကကြီးကမြင့်မမအလူမကြီးကမြင့်မမရွက်ပြောနေတာနင်းရွက်ပြောနေတာဘလို့ဖြစ်တာတော့အနေရောင်းနဲ့ကျွဲလဲခွေတော့မှာလာတဲ့လူကဘလို့ဘူးမလာတဲ့ရေရီယာချေဝင်ကြီးနေရမှာကျုပ်ကခဏနေလို့ရေရီယာချေဝင်ကြီးနေရမှာကျုပ်ကခဏနေလို့ဟောဒီကလှရွှေကိုဘယ်နေရာမှာထားဟေးတိတ်ဆန်းတိတ်ဆန်းအော်လှရွှေတော့အော်လှရွှေတော့ဒီမှာအစင်မြဲကောင်းတဲ့ဘယင်ကဲထောက်ဟောဘယင်ကဲထောက်အစင်မြဲကောင်းတဲ့ဘယင်ကဲထောက်ဟောဒီကလည်းအစင်သတင်းပေါ်ထုံးတဲ့ဝင်မင်းမော်ကွန်ဝင်မင်းမော်ကွန်နောက်တစ်စိတ်တလိုက်ဘောကအောင်မြင့်မြတ်တော်ကြည့်ဦးမှာအောင်မြင့်မြတ်ဟုတ်တယ်အဲဘယင်ကြီးကစတိုင်တမျိုးတစ်ခုနဲ့ပိုင်ကျိုးသူကိုနာကြီးမရောက်ဘူးလှုပ်လိုက်ပါမယ်ရေရီယာချင်းဝင်ကြီးနေရာမှာကျုပ်ကခဏနေလို့ဟောဒီကလှရွှေကိုဘယင်နေရာမှာဘာပေါ့လှရွှေကိုဘယ်သူအစင်မြဲကောင်းတဲ့ဘယင်ကဲထောင်းအစင်အမြဲကောင်းတဲ့ဘယင်ကဲထောင်းတဲ့ကျုပ်လူပေါ်ပေါ်တော့ညပြောမှာဟုတ်ကဲ့ရွာသားကြိုက်တာလားဒီဗျာအမချီအမချီလောက်ကနင့်လေအမချီရပါငါတို့ကနင့်အဲ့လိုပဲပြောလေဟဲ့ဟဲ့အမချီဆိုဟဲ့ငါတို့အဲ့လိုပဲပြောလေအဲဟဲ့ကြီးဂျုံကြီးငယ်ဂျုံငယ်အေးငယ်ဂျုံကြီးနင့်ကကြီးမှဂျုံဖြစ်မဲ့လူကြီးအသက်80 90ကျော်လဲဂျုံဖြစ်မဲ့လူကြီးတစ်သလုံးဂျုံဖြစ်မဲ့လူကြီးဟဲ့အယုတ်တမာကြီးပြည်သူမုန်းတဲ့ဂျုံကြီးတကောင်းသားကြီးခေါင်းဆောင်ကြီးဩဘာမှအဲ့လိုမြောက်ပြောစရာမလိုမြောက်ပြောနေမလို့နဲ့သူငါမလောက်ချင်ဘူးလို့ပြောတယ်မချွဲတယ်ချွဲပြီးပူလာပြီငါလည်းချင်တယ်မကောင်းဘူးလေဟိုအဲ့ပနေဘွားခဏစင်းဟိုဝင်ကြီးနေရာမှာခဏလို့ရေရချေတဲ့ငါကိုယ်ဝယ်တယ်ဒီလရှင်ကြီးကပြောတာလားဟာဖုံးကြီးတော့လောက်ပါအဲ့ဖုံးကြီးကလည်းမတဲ့တော့ဘူးဘာဒီလရှင်တော့ဖုံးကြီးကအဲ့ဖုံးကြီးကကျေးဇူးရှိတယ်ဟမ်နေတော့လက်နဲ့လေးရှာပေးရလူတွေရှာပေးရလေဟမ်အဲ့ဘာဖုံးကြီးနဲ့မတဲ့ရတော့အဲ့ဒီဘုံကြီးကခဏခဏလူခံတယ်ငါဆိုရကားတွေလူခံလိုက်မြေတွေလူခံလိုက်နဲ့သူကလည်းမတဲ့တော့ဘူးဟုတ်လားမတဲ့တော့လို့အခုမယ်တီချချင်းပြောင်းကိုကွယ်နေတာပေါ့ဟုတ်တယ်ဟုတ်တယ်ဟောရဟာနေလုံးနေလုံးငါဒါကြီးမဝှက်ရှင်ဘူးမရဘူးလို့မပူရလဲပူနဲ့ခဏလေးပဲငါရေရီယာချင်းရရပိုင်းလေးပဲနေရေရီယာချင်းတော့မှအဲ့နေရာကိုထိုင်ရတာငါဘယ်လောက်စိတ်တော့ကရောက်တာမှတ်တယ်ဘယင်နေရာကိုရောက်တယ်ဆိုတာဒါတုံတန်ကိုဖုံးကန်တယ်ပေါ့နော်တုံတန်ကိုအာကုတုနဲ့လည်းမဟုတ်ဘူးအေးထင်တယ်နော်နေ့နာမှနေအကြောင်းလာပါလို့ဘယင်စကားလေးနည်းနည်းပြောဘယင်ဆိုတာကြက်တွေမင်္ဂလာရှိတဲ့စကားလေးပြောရမယ်အဲဒီပလင်ပေါ်ရောက်လို့ရှိရင်အ ਨੇ ဆုံးတော့တိုင်းပြည်ကိုမြစ်တာပို့ရမယ်ပြည်သူတွေကိုမြစ်တာပို့ရမယ်စီလေးဆိုစီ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 တယ်ဘလောက်ဈေးကြီးနေသိလားဟာနေလောက်တာစီတယ်ဘလောက်ဈေးကြီးနေသိလားဘာစီတော့စီစီတော့စီတော့ဆိုလို့ဩစီတော့အောင်တော့နေလားဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါလေးမကောဘူးလို့ပါလို့ပါငါခဏရေရချင်ပြီလားလို့ရေရချင်လဲငါမလုပ်တတ်ဘူးမစိုးတတ်ဘူးဒီစိုးတတ်တဲ့ဟာဆိုအဲ့ဒါဆိုလေငါစိုးတတ်တဲ့ဟာဆိုတော့မငါငွေကြီးလို့တော့ငါလှတယ်နေ့ရပြည်စံဘာဖြစ်တော့အမဟိုတရုတ်တရေကလည်းမော်ဆရာနဲ့တူတယ်နေ့ရောက်လဲနေပြန်ကြည့်ရောယူမခင်ဆိုင်ကြရမယ်မနောက်နဲ့ဘင်းရောဟာတဲ့လားဘင်းရောမနောက်နဲ့ငါပြောပြောမယ်ငါမပြောရင်မပြောအေးအဲ့ဒါဆိုဟိုကျွန်တော်မျိုးအေးကျွန်တော်မျိုးငါဖြစ်သွားတယ်ဝါဟိုဘယင်နေအားယာတို့တင်ပြောက်တယ်နော်ဟုတ်တယ်အေးအဲ့ဒါဆိုရင်ယာတို့ကုန်လွှဲတယ်ပေါ့လွှဲတယ်လွှဲအကုန်လွှဲတယ်အေးအဲ့ဒါဆိုနေမိမကျူကျူလာလွှဲတာဟာကျူကျူလာတယောက်ပဲရှိတာလေငါ့မှာအေးအကုန်လွှဲတယ်ပေါ့ကျူကျူလာတယ်ကလေးတွေအကုန်လွှဲတယ်အကုန်လွှဲတယ်အကုန်လွှဲတယ်အဲ့ဆိုငါဘယင်စာဆုံးဟဲ့လားဟောပြီငါဝင်ကြီးကမြောက်ပြောပြရဟုတ်နော်ပြောနေပါဇက်နဲ့ပြောပါဇက်နဲ့ပြောမှာပေါ့မှားနေကြောင်းပါဗျာစဉ်းစားတော်မူပါဗျာမာနေပါလေခင်ဗျာမလုတ်တဲ့ကြောင်းပါခင်ဗျာဟာဘာမှတော့မစိုးရသေးဘူးပြစ်နိုင်ပါဘူးခင်ဗျာဩစဉ်းစားတော်မူပါဟုတ်ကဲ့လားတနက်နဲ့ကောက်ပြည့်လို့ဘာမှတော့မစိုးရသေးဘူးဟာအဲ့တော့စိုးမယ်အဲငါဒါပေမဲ့ဟိုငါစီတွေပါလေတော့မရအောင်ငါရတာငါစိုးမယ်မသိလျော်ပါဘူးခင်ဗျာဟာမစိုးရသေးဘူးတိုက်တာဆိုကွာအဲ့ဒါလေမေရေအထင်တော့မလွဲလိုက်နဲ့အောင်ဆာလာမြမြောက်လာခဲ့ရင်မောင်မောင်မမညုံညံမနဲ့တော့မောင်လိုဘယင်ယူတယောက်ဟာကျူကျူလာကိုလွှမ်းမိုးရအ
ကာလေအချိန်တော့မပြီးနိုင်မှာတော့တောင်းကိုကြော်ကပြစ်လို့တိုင်းမီတောင်းထမ်းလို့ချင်းကြကြီးကိုလွယ်ကဒါတွေကိုပြည်သူလူထုကအသေးဆုံးမှမေးရဲ့မေးကြည့်ပါကွယ်သဘောချပါပြီရေပေးတော့ဆိုပြီးတော့လေဟိုအဲ့လေဘာသာနာဘာသာနာချိတ်ကြီးကိုဟေးသူတချင်းလေးလန်တင်တော်ကဝယ်ပြီးတော့နှုတ်စီးတောက်ဝေလို့တိတ်ကြတာမနောက်တဲ့မာဘယုံမြဆော်ကားမော်ကတိုင်းမီအုပ်ချုပ်မင်းလုပ်တဲ့ဘူးလေးထွက်နေခဏလေးဒီနေရာရောက်တာငါတက်ယူရဲ့တော့မင်းလေအမအေးဒါထိုင်လို့ကောင်းတယ်မစိုးကအမထိုင်ရင်လို့ထိုင်ရင်များထင်နေလားမှန်ပါဗျာဟောမာမာပြဲမလဲဘယုံတေချာကောင်းမွန်ဆက်ဆက်ဟမ်ဘယင်နားမှာနေရသေးသောသေးရှင်းသောရှင်းသိရမလားအားလေပါခင်ဗျာနားမလဲကျွန်းထုတ်ပါလိုက်ဟာငါဘယင်ဖြစ်သွားရှင်းတယ်နော်တနက်နဲ့ကောက်ပြလိုက်ဟုတ်ပြီအဲ့တော့ငါကိုရောရှင်မြုပ်ဟာရှင်မြက်ပါဘာတော့ငါကိုရောရှင်မြက်လေအေးတိုင်းမီအုတ်ချုပ်တို့မင်းလုပ်တဲ့နေမှာစိုက်ပြီးသူလူတို့ရေတွေနဲ့တာလေအေးငါကိုရောရှင်မြုပ်ဟာရှင်မြက်ပြီးအောင်ပြောရှင်းမနေငါပြောရင်လားရှင်မြုပ်ကြီးရှင်မြုပ်ကြီးဖြစ်ကုန်အကူရောရှိမဲ့တိုင်းပြည်အုပ်ချုပ်မင်းလာခဲ့မင်းလုံလာခဲ့တာဆိုရင်တိုင်းသူပြည်သားအချင်းနေဂျွန်းတဘုံကားတဲ့အကြမ်းဖက်အဖွဲ့များဗားရင်းများတည်သူတော့ဟောတက်လို့နေလားတက်လို့နေလားဗားတက်ယူရပါဒီကောင်မှန်ပါဗျာအဲကျွန်တော်မျိုးတို့အဲအနုဖတ်ကောင်းစီကိုအကြမ်းဖက်အကြမ်းဖက်ဟိုအကြမ်းဖက်ဆိုငါတို့အနုဖတ်ပေါ်နေရတယ်ကျွန်တော်မျိုးတို့အဲအကြမ်းဖက်စစ်ကောင်းစီကိုအေးကစကားလက်ဆောင်ပါတော့ပါဗျာဒါပဲဒီမှာကြည်သာဟာဖြစ်တော့တွေ့လားဘယင်တော်မတူခဏလေးငါဘယင်လောက်လိုက်တာနဲ့အေးအေးကချက်ချင်းစက်ဆာလွားတွေပို့တယ်ဆာလွားတွေပို့ပြီးစက်ဖတ်စာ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 ရပါပြီလာပြီအေးရလာပြီရာဇဝေဆသမဒီအချိန်ကာလတိုင်ပြည်သူရခိုင်ဟူဒီမကအမျိုးတီလာကိုထိမ့်သိဆောင်ရှောက်ခဲ့တာကဘာမြေမှာချင်ပေါ်မြတ်တော်ချင်းနဲ့ခရီးစလာပြီအေးမဟာနမျိုးရသမိုင်းမှာအချင်တော်ဘူးပြီးရှေတို့ကလေးဝင်ကြပြဂီတာကမိမောခွန်စာအာမိုက်တဲ့စီမီကလေးတွားယူဝေးပါလားဝီဝီလူချလိုက်မျိုးဆိုင်တွေပင်လေဆောင်ရလိုက်ပါလာရီလူရပွဲစုမြူသားစိတ်နဲ့အပိလကအောင်အာငါတည်းယူရဟာငါပါရောင်မိကကုန်ပြီမှန်ပါဗျာအေးအေးကသတင်းစကားပါပါတယ်ဗျာအေးပါလေသတင်းကပါတိုက်ပြီမှာငိမ့်ငိမ့်ရေးစကားပြောမယ်အဲဒီနိုင်ငံရေးကိုနိုင်ငံရေးနဲ့ပဲရှင်းမယ်ဆိုလို့ရှိရင်လက်လက်ไก่လမ်းစဉ်ကိုပထမဦးဆုံးလက်လက်တွေစုလို့တင်တာဟာအဲကျွန်တော်မျိုးတို့အချက်ပတ်စစ်ကောင်စီဖြစ်ကြောင်းသတင်းစကားပါပါတယ်ဗျာအေးဒါလည်းမှန်တာပဲမှန်တယ်အဲ့တော့စွန့်လို့လိုက်လမ်းလမ်းလေးဘယ်ကစွန့်လို့လိုက်ရမလဲအဲ့တော့မစွန့်လို့ချင်လို့ရေတရာချင်ပြီးတော့နင့်ကိုဘယ်ခဏလို့ခိုင်းရှင်းပြနေငါအခုဘယင်ရှင်းပြနေလက်စနေနဲ့ပြပေါ့လေဟုတ်ငါအခုဘယင်ဖြစ်သွားပြီရှင်းပြနေစွန့်လို့လိုက်ငါအဲ့ဒီဘယင်နေရာမှာနေလို့ရှိလို့ရှိရင်ဟိုကန်စာတာမကောင်းဘူးဟိုဟိုဘေးဒင်းစရာပြောလာတာငါ့ကိုအာယူလမ်းမကောင်းဘူးလေဩအာယူလမ်းမကောင်းလို့ရှိရင်လေဟိုအာရှလမ်းပြောင်းသွားမယ်ကလည်းကောင်းတယ်မြင်တယ်ဩအတအနေအတအနေစိုးဝင်နေရတယ်မတနာလမ်းကိုမြင်နေရတယ်ဩအဒါဆိုလဲညမ်းလိုက်ပေါ့တက်တက်သွားရောက်တယ်ဩတိမ်မယ်လို့ပြောနေလို့တိမ်မယ်လို့ပြောနေလို့ဟုတ်လားငါခဏလေးဘယင်လောက်တာနဲ့အရိုက်ခံရတော့မယ်ပါပါဗျာရခိုင်တက်တော့အေးအေးနဲ့တိုက်ပွဲတွေဖြစ်တဲ့အခါမှာကျွန်တော်မျိုးတို့အကြမ်းဖက်စစ်ကောင်စီဘက်ကနေပြီးတော့ဘင်္ဂလားဒီဘက်ကိုပြေးထားတဲ့စစ်သားတွေအဲနေကြားဆောင်စစ်တပ်ကကောင်းနေရှိပါတယ်ခင်ဗျာနေကြားဆောင်စစ်တပ်ကလူနဲ့စစ်သားနဲ့မှန်ပါဗျာနေကြားဆောင်တပ်က115ကောင်းစစ်သားက8ကောင်းစုစုပေါင်း123ကောင်းပါဘင်္ဂလားဒီထဲမှာခိုးလုံရပါတယ်ခင်ဗျာအင်ဒီယားလိုက်အင်ဒီယားလိုက်လို့လိုက်တယ်လို့အေးကောင်းတယ်လို့ကောင်းတယ်ပြန်မလာခိုင်းတယ်အဲကောင်းလေဟာတက်တက်ပြန်မလာခိုင်းမှာဟိုကပြန်ပို့မယ်တဲ့အေးပြန်မလာခိုင်းတယ်လို့ရှင်းမနေနဲ့ငါဘယင်ပြန်မလာခိုင်းနဲ့ပြန်လာပြန်ပြီးတော့ပြည်သူလူထုဒုက္ခပေးနေဦးမှာ။ဩအဲ့ဒီကောင်တွေကိုပြန်ပို့ပြီးတော့မြန်မာနိုင်ငံမှာအပြစ်လွတ်ထားလို့ထောင်ထဲမှာအကြီးကျနေကြတယ်ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့85ဦးကိုလေမြန်မာနိုင်ငံကပြန်လွတ်ပေးမှာပါဗျာ။ဩဘင်္ဂလားဒေ့ရှ်ကနိုင်ငံသား85ဦးနိုင်ငံသား85ဦးထောင်ထဲမှာရှိတာကိုပြန်ပို့ပေးမယ်။ဟိုကစ
စစ်ကောင်စီကောင်တွေတရားကြုံပြန်ပို့ပေးမယ်။အေးကောင်းတယ်ဒါလူကုန်ကူးတာပဲ။လူကုန်နင်းနေလူကုန်ကူးရပါလား။အဲ့လိုလူကုန်ကူးရပါလား။အေးလူကုန်ကူးရပြန်လဲတာလေ။ချစ်ကြည်ရေချစ်ကြည်ရေအဲ့ဒါ။အေးချစ်ကြည်မရေနဲ့အိုက်ပြန်လာပို့တဲ့တရားကြုံအကုန်လုံးရောက်တာနဲ့တန်းစီရှင်းအောင်ပို့။မလေးခဏပေးနားလိုက်ပါဦး။အနောက်တန်းမရှင်းအောင်ပို့တကယ်လို့ရင်တကယ်လို့ရှင်းတယ်မသွားချင်ဘူးဆိုဘယ်လိုလုပ်လဲ။အေးအကုန်လုံးပြန်တရားကြုံလုံးရှင်းတယ်မသွားချင်ဘူးဆိုအကုန်ချုပ်လိုက်တဲ့။นี่อ่ะงาแกจ้างนี่จ้างมาย่าတော့แม่ป่ะๆครับสไกลไลน์ยีนหมู่မျိုးมาเลยไอ้ซี้ก้าเนี่ยเกลเล่นี่จ้ะเลยฮะเอ้มิ้นเตียซี้ก้าเนี่ยเล่นอ่ะมาเลยซี้ก้าแม่นไอ้ซี้ก้าเนี่ยเล่นอ่ะเหรออ๋อซี้ก้าเนี่ยเกลเล่นมะดงจုံโลกกูไอ้ซี้ก้านี่เนี่ยเกลเล่นี่จ้ะเลยอะล่ะเนี่ยมะดงจုံกูกูบานี่ผิดกงเนี่ยซี้ก้าเนี่ยเกลเล่นกูถอดละเนี่ยจนမျိုးรู้ซิกกองซีตัดตาเมียกูตายตาไซซ้าตอกไซมาเกลมงหวยเนี่ยจนบักတိုင်းရင်သာစားတော့ဆိုင်မှာမှန်ပါဗျာ။အဲအဲ့ဒါဗားတယ်ဆက်ဖြစ်ကုန်မှာဗားတယ်ဆက်ဖြစ်ကုန်မှာ။အဲကင်းမုံဝိနေတဲ့အချိန်မှာရှစ်ထွက်မိုင်းနှလုံးနဲ့အဲတိုက်ခိုက်ရတာပါဗျာ။ဩကောင်းတာပဲ။ဟာဒီနေ့ကောင်းနင်းလေကောင်းပါလား။ဟာတိုင်းရင်သာဆိုင်လာမှာကင်းမုံဝိနေမှာတော့ဒါတပ်ပေါင်းစုဖြစ်နိုင်တယ်။အိုင်နာကနေဖြတ်သွားတာသိမှာပေါ့။ဩဟိုတိုင်းရင်သာစားတော့ဆိုင်ဆိုလေကနမိတ်ရမကောင်းဘူးပေါ့။အေးတိုင်းရင်သာစားတော့ဆိုင်ဆိုလေကသူကလမ်းစဉ်ကကျွန်တော်တို့ white တွေနေတာတိုင်းသားတွေ။အေးလေ white တွေနေတာအိုင်နာဖြတ်သွားတော့ခင်မုံသွား။ပေးမှာပေါ့။မှန်ပါဗျာ။မြင်းမှုမြို့မှာပါပဲခင်ဗျာ။28ရက်နေ့ကလေရေဦးစီဆိုင်မှာအထိုင်ကျနေတဲ့ကျွန်တော်တို့ဘက်ကအသေးခံတပ်သားတွေကိုဘယ်နဲ့အသေးခံတပ်သားတော့ကစတန်နဲ့အာမီတွေစတန်နဲ့အာမီတွေဟုတ်ဘူးအဲ့လိုကင်းလဲလို့ရှိရင်တေတေပြီးပြန်လာကြတာ။အသေးခံတပ်သားတွေဖြစ်နေပြီ။အေးအဲ့ဒါလည်းဟုတ်တာပဲမှန်ပါဗျာ28ရက်နေ့ကရေဦးစီဆိုင်မှာအထိုင်ကျနေတယ်ကျွန်တော်တို့ရဲ့စစ်သားတွေကင်းလဲဖို့ထွက်လာချိန်မှာလဲမိုင်းဆွဲခံရပါသေးတယ်ဗျာဟာကင်းမုံဝတ်တဲ့လူနဲ့ကင်းမုံဝတ်တဲ့မိုင်းဆွဲခံရတယ်အဲကင်းမုံဝတ်တာလဲဟမ်ဟိုရှေ့ထွက်မိုင်းနဲ့မိုင်းဆွဲခံရတယ်မှန်ပါဗျာအခုလဲစီဆိုင်သားမှာအဆွဲခံရတယ်မှန်ပါဗျာအာမိုင်းနေနေပဲငါလူတွေဒုက္ခရောက်နေပါအဒီသာမိုင်းနေပါဗျာလည်းငယ်ဆိုင်ဆိုင်မှုဖြစ်နေပါဗျာ28ရက်နေ့ကလည်းမြင်းမှုမျိုးမှာပါပဲဗျာအိမ်စည်းကားနဲ့ထွက်လာတဲ့ကျွန်တော်တို့ရဲဘော်တွေကိုရှစ်ထွက်မိုင်းနှလုံးနဲ့တိုက်တိုက်ကလည်းခါရပါသေးတယ်ဗျာဟာဒီလိုဆိုရတော့လေငါရဲဘော်တွေတို့ကမြင်းမှုမှာအမတန်းမှာစိတ်ပူစရာဖြစ်လာပြီငါ့ကိုကားနဲ့သွားလဲကင်းလဲလဲအပြစ်ခံရတယ်မိုင်းပွဲခံရတယ်လမ်းလျှောက်ပြီးသွားလဲအပြစ်ခံရတယ်မိုင်းပွဲခံရတယ်တစ်ခုခုတော့စဉ်းစားမိပါဦးဗျာအေးအဲ့တော့ကားနဲ့သွားလဲမိုင်းဆွဲခံရဟမ်လမ်းလျှောက်သွားလဲမိုင်းဆွဲခံရနဲ့ငါကိုတော်မြတ်အမိန့်တော်ချမယ်နောက်တစ်ခါကင်းနေလို့ရှင်ယထာနဲ့လှဲ့စီပြောစရာဟိဩကင်းသွားလဲယထာနဲ့လှဲ့လို့ရမလားအဲရှင်းထွက်မိုင်းကဆွဲလဲလို့ရှင်ယထာဆိုအောက်ပိုင်းမှာတန်လေကြီးပဲဘာမှမဖြစ်ဘူးတော်တော်ညံကောင်းတယ်တော့ငါလည်းညံကောင်းတယ်နေရအောက်ပိုင်းယထာနဲ့လှဲ့မှန်ပါဗျာပြည်သူလူမြောင်ကြီးတက်မတော် PIA အမတ်1စစ်ဒီတာကအပတ်စဉ်ခွန်စစ်တင်တဲ့ဆင်ပွဲလေကျင်းပါပါလေဗျာဟာစစ်တင်တဲ့ဆင်ပွဲအပတ်စဉ်ခွန်နဲ့မှန်ပါဗျာစင်းလိုက်လားစစ်တင်တဲ့ဟမ်ငါတို့ဒီလောက်တောက်တောက်လဲရှုံးနေတော့ဟိုကတောက်လျှောက်စင်းနေတော့မဲလားမှန်ပါဗျာကျွန်တော်မျိုးတို့မှမနေပေါ်တာဆွဲဟိုတကောင်သေးလေးလိုက်ကောက်အိမ်မှာလူပဏျောက်ရှိတယ်ဆိုပြီးတော့လုံနေရတဲ့အချိန်ပတ်စံပေးပြီးတော့စစ်တဲကိုအတင်းဝင်ဖို့ဖျားယောင်းနေရတဲ့အချိန်အုပ်ကြီးတွေပြူစောတိတွေရနေပြီးတော့လူစုတဲ့လူမနေစုနေရတဲ့အချိန်မှာဒီပီရီယာလေးတွေကဘာဖြစ်လို့ဟိုတော်လည်းဟိအားစုမှာများနေမှာမသိပါဘူးခင်ဗျာအာဒါလည်းကောင်းတာပဲနင်းနေကောင်းပါမှာလားဟုတ်ခုတင်တန်းစင်တာမှာတနတ်တွေမှာစင်လူရှယ်တွေပဲဟာတနတ်တွေကစင်လူရှယ်တွေပဲမှန်ပါခင်ဗျာအေးငါကိုတော့မြက်ကြားတယ်ဟိုတစ်ခါလည်းကရင်ညီဘက်မှာဟမ်ဟိုဂရီးတူတို့လားဘာလို့တင်တန်းစင်တာမှန်ပါခင်ဗျာလူ900 600ကိုတနတ်တွေကစင်လူတွေနေကြီးပဲခင်ဗျာအေးအဲ့ဒါလည်းဟိုငါတို့တနတ်တွေကြီးပဲဆိုဟုတ်ပါရဲ့ဗျာကျွန်တော်တို့စီကတိုက်ခိုက်ပြီးတော့တိမ့်ပိုက်လာတဲ့တနတ်တွေပါဗျာဒါဆိုသူတို့ချီရတနတ်တွေကငါတို့ရှိမှာတလက်မှမရှိပါလားခလေးကစားစီကတော့မရှိဘူးတို့စီမှာသူတို့စီကတိမ့်လာတာအေးအဲ့ဒါဒါပဲမောင်မွင်မှန်ပါဗျာအေးမှန်မလို့နဲ့အဲ့ဒါတွေတင်တန်းဆင်းပြီဆိုတော့ရေတွေရချီလို့တော့အဆင်ပြေပါမလားရအောင်ချီပါမယ်ဗျာပြီးတာပဲအဲ့ဒါဆိုလဲဗာတရင်နဲ့ထိုးသေးလဲတန်းတော့တင်တန်းတန်းတော့တင်တန်းမှန်ပါဗျာဘကိုးတိုင်းပေါင်းတယ်မြို့နယ်ကြာမီကန်ကွက်တက်မှာနေထိုင်တဲ့အဲကျွန်တော်မျိုးတို့အကျန်းဖက်စစ်ကောင်စီကခန့်လာတဲ့ဇီးပင်လာကျေးရွာကအုတ်ကြီးငတန်းပိတ်ထားအုတ်ကြီးငတန်းတော်ပြီပိတ်ထားမကြားချင်ဘူးပိတ်ထားဘာဖြစ်လို့လဲဗျာအုတ်ကြီးငတန်းတ
တဲသွားပြီမလားသိရပြီဗျာအေးငါတိတယ်အဲ့ပြည်သူကာကွယ်တက်မတော်ပေါင်းထယ်ဘက်ကပြောလာမတရင်363တက်ကဟုတ်တယ်မလားဟာဟာဟာဆက်စင်းပြပါဗျာအေးမှန်ပါဗျာ363တက်တာပါဗျာအေးအဲ့ကတအားတွေ့တာအဲ့ဒါပြီခရိုင်ဘက်ကတအားတွေ့တာဒီချုပ်လို့မရဘူးအုတ်ကြီးငတန်းအခုလို့တည်လာတော့ကျွန်တော်တို့ကအများကြီးနဲ့နာတယ်ဘာဖြစ်လို့တော့ဟာအုတ်ကြီးငတန်းဒီကြေးရွာတွေမှာဟိုဂျင်ဝိုင်းတွေလုပ်ပေးတယ်ဖဲဝိုင်းတွေလုပ်ပေးတယ်เนาะဟိုအဲ့ဒီလိုကြက်ဝိုင်းတွေလုပ်ပေးတယ်လုပ်ပေးပြီးတော့အကောက်တွေကောက်တယ်အဲ့ရတဲ့ပတ်စံတွေကျွန်တော်တို့စစ်ကောင်စီကရဲဘော်တွေကိုအများကြီးကျွေးမွေးလာတာဗျာတိတ်စားဒီလိုနိုင်ငံတော်မှာတီထောင်တဲ့တီထောင်ထားတဲ့တီထောင်တဲ့ဒီလောက်ပြုတ်ကုန်အေးဒီလိုနိုင်ငံတော်မှာတီထောင်ထားတဲ့နှစ်ပေါင်းများစွာရှိတဲ့တမန်တော်စတန်နာအာမီယာဒီလိုဖဲဝိုင်းကြက်ဝိုင်းကျွေးတယ်မွေးတယ်စားနေရတယ်ဘောအောင်ရောက်နေပြီလားအဲ့ချက်တော့ဆိုးပါသေးရဲ့ဗျာဒါနဲ့မဆိုးဘူးလေတော်တော်စားကောင်းတယ်လေအေးအဲ့ဒါဆိုငါလည်းငါခေါ်ကျွေးအောင်ရွက်ပြောနေတာအဲ့ဒီအုတ်ကြီးငါတန်းတော်တော်ဆိုးတယ်ဗျာအေးဟိုအဲ့ဒီလိုပဲရှင်းလင်းခံလိုက်ရတဲ့အုတ်ကြီးနေရာမှာသူ့ကိုအစားထိုးတာလေတိတ်မကြသေးဘူးဗျာဟုတ်လားမှန်ပါဗျာအရင်တယောက်လည်းနေရာမှာအစားထိုးတာလေအရင်တယောက်လည်းအဲ့လိုပဲစောက်တိုးလေးတွေလို့ရှင်းခံလိုက်ရတာအရင်တယောက်လည်းမွေးငါပေါ့မွေးငါဖြစ်သွားတာဗျာအခုအုတ်ကြီးငတန်းလည်းမွေးငါအုတ်ကြီးငတန်းထောက်ကြပြီးတော့ထွက်လာတာမကြသေးဘူးရဲပတ်ပြေးဗျာဒီကောင်ကရဲပတ်ပြေးဟိုကလေးမလိမ့်မှုနဲ့တက်တယ်မလိမ့်နဲ့သူကထောက်ကြလာတာဗျာဟာရိုင်းလိုက်တယ်ငတန်းဒါပေမဲ့ကျွန်တော်တို့ဘက်ကသူ့တန်တက်တက်လက်နဲ့တန်တက်ပစ္စည်းအတူတက်လက်ပေးကြတယ်လက်ပြပုံနှလုံးပေးရတယ်အဲ့ဒါတော့အခုကအတွေ့ခံလိုက်ရတာဗျာအေးဒါဆိုရင်အုတ်ကြီးငတန်းလက်ပြပုံတစ်လုံးနှလုံးနဲ့တနတ်တလက်နဲ့အတွေ့ခံရတယ်ဆိုရင်နောက်ပိုင်းအုတ်ကြီးတွေကိုလက်ပြပုံဆော့ပေးဘာဖြစ်လို့လဲဗျဟမ်ဘာဖြစ်လို့ဆုံရှုံနေနှလုံးဆုံရှုံနေဒီလိုလုပ်လိုက်အဲ့ဒီနေရာကအုတ်ကြီးကအခုဘယ်သူမှလုံချင်တော့မှာမဟုတ်ဘူးနေသွားလို့ပါလားငါဟဲ့အုတ်ကြီးငတန်းဘာလို့နေသွားလို့လဲမလေးဖဖဖလွဲပါသေးချောပါသေးဟမ်အဲ့ဒါနေမဲ့လောက်အမိုင်းနေမှာနေကိုပို့မယ်ခဏနေရတယ်နေကိုပို့မယ်အဲကျွန်တော်တို့ရန်ကုန်မြို့ရွှေပြည်သာဆယ်ရက်ကွက်စက်မှုဆောင်ဂျားထဲမှာဂျားမှာလဲဟိုပြူစောတီနဲ့ရဲတွေစစ်သားတွေကိုမိုင်းဆွဲခံရပါဗျာရန်ကုန်မြို့မှန်ပါဗျာဟာအမလေးဟမ်မန္တလေးရန်ကုန်ဟိုအစသာရမြို့နယ်နဲ့လိုက်ဒီလောက်ထိတောင်ဖြစ်နေပြီဗျာမန္တလေးမြို့ဆိုလို့ရှိရင်ဟိုနန်းတွင်းထဲမှာအထိုင်ကျလာတဲ့အလဲပိုင်းတိုင်းစစ်ထားသားချုပ်ကိုဒီနေ့ချော့တိုက်ပုံးနေနဲ့လမ်းပြက်သေးတယ်ဗျာ။အော်လို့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 ဟိုအလို့ဟမ်မန္တလေးမြို့ကြီးတော့ဘယ်လောက်လို့လဲ။ဟမ်အလို့လို့မနောက်ပဲချော့တိုက်ဒုံးနေနဲ့ပြည်ရဲတယ်ပေါ့။နန်းတွင်းထဲကိုခဏခဏပြစ်တယ်ဗျာ။အေးဒါလည်းကောင်းတာပဲ။နေ့စဉ်ကောင်းရမှာလား။နောက်ဆိုများများပြစ်ခိုင်းရအောင်။ကိုယ့်ဘာသာပြစ်ခိုင်းရအောင်လို့လို့ကောင်းပါလေ။ပိတ်လားရှဲမနေနဲ့ငါဖင်မဲ့ငါပြောချင်တာပြောမယ်။ကချင်ပြည်နယ်ချီပွေမြို့နယ်တပ်စခန်းတစ်ခုကိုKIA နဲ့ KPDF ပူးပေါင်းအဖွဲ့တွေကအပိသက်သိမ်းလိုက်ပါလို့ကြာဘာဒန်ဒန်နန်နန်ဟောရေးတယ်ပြောနေသေးတယ်ရှေးမနေနဲ့ငါမင်းဟောအပိသက်သိမ်းသွားရလားမှန်ပါဗျာ KIA နဲ့ KPDF ပူးပေါင်းသိမ်းပိုက်ပြီးတော့အရှင်ဖမ်းမိတဲ့ကျွန်တော်တို့ဘက်ကရဲဘော်တွေကိုလည်းကြိုးချီပြီးတော့ခေါ်သွားတာမြင်တွေ့ရတဲ့နေမြေကလေးအားရှိပါလားခင်ဗျာအေးဒီတိုင်းတော့မဖြစ်တော့ဘူးဒီတိုင်းတော့မဖြစ်တော့ဘူးဟမ်ငါတပည့်သားတပည့်အကုန်လောက်ပါရောက်တော့မယ်ကြိုးချီထားတဲ့လူတွေအခုရှင်နေဘယ်လိုရှိလဲရှင်နေမကောင်းရှော့ပလိုက်လို့ပြောလိုက်နင်းနေရှော့ပလိုက်ရမှာလားဟမ်ငါတတော်နေကကြားနေသေးတယ်เนาะကြားရမတော်တော်မြင့်တာထားတယ်เนาะမြင့်တာထားမယ်ကြိုးချီပြီးလမ်းလျှောက်သွားပြင်ပန်းနေမှန်ပါဗျာ KIA နဲ့ KPD ရဲ့ပူးပေါင်းအဖွဲ့တွေဟာဇွန်လဒုတိယအပတ်မှာလဲဇွန်လဝိုင်းမော်စလုံးလမ်းရှိစလုံးဖြူဟာအပါဝင်စခန်းပေါင်း20ကျော်လဲကချင်ပြည်နယ်မှာတိမ့်ပိုက်ယူရပါဘူးခင်ဗျာဟာကွာစခန်းပေါင်း20ကျော်မှန်ပါဗျာဩဝိုင်းမော်တို့ဟိုဗလမင်းထင်တို့ကချင်ပြည်နယ်မြေကြီးနာမှန်ပါဗျာအာမလီအဲ့ဒါငါနေဒီကဲအခုနင့်နယ်တွေမဟုတ်တော့ဘူးငါနယ်လည်းမဟုတ်တော့ငါတို့နေလို့သွားလို့ရှိရင်အကုန်ရှိုးအောင်ပါအေး KIA နယ်ဖြစ်သွားပြီ KPD နယ်ဖြစ်သွားပြီเออก้าวเนี่ยอะเย็นน้องอ่ะไอ้วายหมอรู้หัวรู้สออมตะมาเปียวบ่ก้าวน่ะฮะไอ้มาวะช่องรู้บ่รู้สองาตั้วภิ้วแก้หนีจาเนี่ยดิฮะไอ้นี่เนอานาเต็มพี่เนี่ยดุขไสยอกตาฮะก้าวเนี่ยกูเต็มไม่ดิสักคําหมอ20หมอ40ไปไล่รู้เปียวไล่มามาพะยา KIA รู้โหดี PDF ดีรู้ AA รู้
စားရှိတဲ့ဒေါ်လာရေးအားစုတွေအတန်ကိုကြားရရုံနဲ့ကျွန်တော်မျိုးတို့မှာကြောက်နေရပါပြီခင်ဗျာကြောက်နေရပါပြီခင်ဗျာအေးနော်အဲ့လိုကြောက်ရမဲ့နေအောင်လားတတ်ထိုင်ထားရတာဒီမှာနေရချီလားလို့နေရနေရလည်းမချင်တော့တော်ပြီဒီမှာထဲရနေလို့လာလို့ပူတယ်ခံစားရတယ်နော်အဲ့တော့ဒီမှာနေပါဦးကြီးမနေဘူးစေးမယ်နေပါဦးနော်ဒီခုံမှာမနေဘူးခုံကကြက်တွေမရှိဘူးဒီမှာကြည့်သားဟမ်အယိုးကောင်းလေတဲ့ဟမ်ยะยะเนตนะฮะยะเนเนียเนยูเนาะงะดูบะยินอายุเยยะ